ရင်ကုန်ပြောရှင်တာရော့ဗေဒင်ကိုကြည့်ရှုအပိကြတဲ့မိတ်ဆွေများအလုံးမင်္ဂလာပါကျွန်တော်တို့ရေမင်းအောင်မယန်တလင်းမှာကျွန်တော်တို့အဘမင်းတင်ကကိုတွေ့ရေရာတွေများစွာနောက်မှာဒီတစ်ပတ်ကိုလည်းတစ်ခုလမ်းညွှန်သွားမှာဖြစ်ပါတယ်အဘစဉ်အဘစဉ်တိုင်းတစ်ခုတစ်ခုကျွန်တော်တို့ဒီနေရာကနေလမ်းညွှန်မျှဝေပေးနေတာဖြစ်ပါတယ်အဲ့တော့ဗေဒင်ဟောကန်းတွေကိုမသွားနိုင်ဘူးဗေဒင်ဆရာတွေနဲ့တွေ့ဖို့လည်းအဆင်မပြေဘူးဆိုရင်တော့ဒီရေရာနီးလေးတွေကိုအခက်ခဲကြုံလာတဲ့အခါမှာလိုက်လုံနိုင်ဖို့အတွက်လိုက်လုံချင်းဖြစ်လဲအချိန်ကုန်တတ်တာငွေကုန်တတ်တာပြီးအဆင်ပြေဖို့အတွက်ရည်ရွယ်ပြီးကျွန်တော်တို့လမ်းညွှန်မျှဝေပေးနေတာပါအဲ့တော့ဒီဓမ္မတစ်ခုကဘာလမ်းညွှန်မလဲဘာလေးပြော့ပြမလဲဆိုရင်တော့ကျွန်တော်တို့တော်တော်များများမှာပေါ့နော်ဖြစ်တတ်တဲ့ဟာတွေကဘာတွေလဲဆိုရင်ဘီရင်ဟောကန်းတွေမှာလဲကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ရဲ့ပြိတ္တတ်တွေမှာလဲကျွန်တော်တို့တွေ့ရတယ်သူတို့လာပြောတဲ့အခါမှာဆိုရင်အလုတ်ထွက်ခြင်းနဲ့ထွက်မရအောင်ဆိုရပြဿနာအဲ့တော့ဒီအလုတ်ကိုစက်မလုတ်ခြင်းတော့ဘူးဒီအလုတ်ကနေရန်နာခြင်းပြီးသို့သောထွက်ဖို့ရအခက်ခဲအကြောင်းကြောင်းအမျိုးမျိုးတွေဖြစ်နေတယ်ဟာလားလူအစ်စ်နောက်လူအစ်စ်ရှာမရသေးလို့သို့မဟုတ်အဲဘယ်လားမှထွက်ပါဒီဘယ်နှလားဘယ်နှလားတော့တာဝန်ထမ်းဆောင်ပေးသွားပါဦးနော်လှုပ်ပေးသွားပါဦးကို့မှာအားရနာတယ်သို့သောလည်းကိုကမရဘူးကိုလည်းကိုအချင်းနဲ့ကိုကိစ္စနဲ့ကိုမထွက်လို့မဖြစ်ဘူးကိုဘဝအရေးနဲ့ကိုထွက်ချင်တယ်ဒီလိုအချင်းနဲ့မျိုးတွေကျွန်တော်တို့များမကြဆိုသလိုကြုံတွေ့ရတာပါတယ်အဲ့ဒီလိုပဲဘလူဟာမျိုးရှိနေလဲကိုရဲ့မိဘကိုရဲ့အကြီးကဲဆရာသမားဟိုမှာဆေးုံဆေးကမှရောက်ပြီးအသေးတံဖြစ်နေပြီဒီမှာအလုပ်ကလည်းရက်လို့မရဘူးဆိုတဲ့ဂျင်းနဲ့ကြက်တဲ့အခြေအနေမျိုးတွေကြာရောက်တတ်ပါတယ်။ဟာလားကိုတူတူမှအသာသမီးကလေးကျမ်းမာရေးညံလို့ပဲဖြစ်ဖြစ်လူမှုရေးပြဿနာတက်လို့ပဲဖြစ်ဖြစ်အသေးအံဖြစ်နေပြီ။သို့သော်ဒီမှာလည်းအလုတ်ကအရေးကြီးနေပြီ။ကိုထွက်မယ်ဆိုတဲ့အခြေအနေမှာထွက်မရပြန်ဘူး။အဲ့တော့အကြောင်းမျိုးတွေကြောင့်အလုတ်ထွက်လို့မရတဲ့ပြဿနာမျိုးတွေကျွန်တော်တို့ကြုံတတ်ဖြစ်တတ်ပါတယ်။အဲ့ဒီလိုအခြေအနေအလုတ်ကထွက်ခြင်းပြီ။တပတ်အတွင်းကိုထွက်ခြင်းပြီ။ကိုမထွက်မရဘူးအဲ့တော့ဒီမှာကိုအလုတ်ထွက်ပြီးနောက်တစ်ခုလှုပ်ဖို့ဒီလှုပ်ကမထွက်ရတဲ့အတွက်နောက်ဆက်ငင်ပြီးတော့ကိုမဆက်မလှုပ်နိုင်ရှေ့ဆက်မတိုးနိုင်ဒါမျိုးတွေနောက်တစ်ခုကိုဘယ်သူဘယ်သူကတော့ချိတ်ဆက်ပြီးအလုတ်လှုပ်ဖို့အတွက်ဝင်ငွေလည်းကောင်းတယ်ယာရုလည်းကောင်းတယ်ဘလို့အလုတ်မျိုးလေးသို့သော်ဒီလှုပ်ကနောက်ဆက်ထွက်မရတဲ့အတွက်ဟိုမှာလည်းလှုပ်ချင်နေပြီအဒီကာလမှာမှမထွက်လာရင် तू ကလည်းအစဉ်ပြေတဲ့သူနဲ့လှုပ်လိုက်တော့မယ်ဆိုရင်ကို့မှာအခွင့်အရေးလက်လွတ်ဆုံးရှုံးမယ်နော်အဲ့တော့ကြုံတော့ကြုံငယ်ရတဲ့အခွင့်အရေးလေးဆုံးရှုံးမယ်ဒီလိုအခြေအနေမျိုးတွေလည်းကျွန်တော်တို့ကြုံတွေ့ရတာပါတယ်ကြည့်ဟုတ်ပြီကျွန်တော်တို့အနှစ်ချုပ်လိုက်မယ်ဆိုတော့အဲ့လိုအခြေအနေမျိုးတွေအလုတ်ကနေမြန်မြန်ရန်နာခြင်းပြီးဆိုရင်မလုပ်ရမလဲဈေးကြီးတစုကိုသွားပါမွေးနံတောင်းတိုင်းကိုနော်မွေးနံတောင်းတိုင်းကိုနော်ရက်တောင်လှူရမှာဖြစ်ပါတယ်နိဗ္ဗာန်ဖရာရဲ့ဇေဒီရဲ့နိဗ္ဗာန်ကုန်ဆိုင်လေးတွေရှိပါတယ်အဲ့မှာဝါဒုတ်တန်လေးတွေတတ်ထားတဲ့စက္ကူရက်တောင်လေးတွေရှိပါတယ်အဲ့တော့ဘာအယောင်စုကောင်းလဲအနီယောင်စုကောင်းပါတယ်နော်အနီယောင်ရက်တောင်လေးတွေကိုဟဲ့လားအင်္ဂါတောင်မှလှူမယ်ဗုဒ္ဓဘုတောင်မှလှူမယ်ဇာသာပိတောင်ဟဲ့လားဆိုတော့ပတ်ပတ်လေပေါ့ဂျိုရှိခွင်ပတ်လေတောင်ရှိတောင်အဲ့တော့ဒဂနေတောင်တင်းလာတောင်အင်္ဂါတောင်ဘုရားဘုရားစနေတော့ကြာသာပရိတော့ရာဟုတော့တောက်ကြတော့ပတ်ပတ်လေအခုပြောတဲ့အတိုင်းတောင်းကိုရက်တစ်ချောင်းနဲ့ရှစ်ချောင်းအနီအောင်ဖြစ်ကြမယ်လှူရမယ်အဲဒီလိုပဲအပြင်မှာကျွန်တော်တို့ရောင်းတယ်နော်နှီးရက်တောင်းလို့ဘလို့ရက်တောင်းပဲဖြစ်ပါသေးရက်တောင်းဝယ်မယ်ဘုန်းကြီးเจ้าမှာသွားလှူမယ်ငါးเจ้าသွားလှူရမယ်ရက်တောင်းငါးလက်ငါးเจ้าနော်ဘုန်းကြီးเจ้าမှာတန်ဃာတော်တွေဟလာယောဂီတွေပူရင်ရက်ခတ်ဖို့အတွက်ဆိုပြီးတော့ရည်ရွယ်ပြီးတော့သွားလူရမှာဖြစ်ပါတယ်အဲ့ဒီအခုပြောတဲ့ရက်တောင်နေမှာဘာစားမှရည်စရာမလိုပါဘူးအဲ့လိုလူရမှာဖြစ်ပါတယ်အဲ့တော့အကဲဟုတ်ပြီအဲ့ဒါလည်းလူပြီးဘာဆက်လို့မလဲကိုအိတ်တဲ့เนาะဒီလိုခောက်တဲ့ရက်တောင်လေးတွေတွေ့ဘူးပါလိမ့်မယ်เนาะဒီလိုဆွဲဖြန့်လိုက်ရင်တရုတ်ရက်တောင်လို့လည်းတချို့ကခေါ်ကြတယ်ပေါ့เนาะအဲ့လိုရက်တောင်လေးတွေเนาะလူရှိသူရှိဆိုထုတ်ထုတ်ခတ်တဲ့ဖြန့်ပြီးထုတ်ထုတ်ခတ်တဲ့ရက်တောင်လေးတွေအာပြီးသွားရင်ဒီလိုလေးပြန်ပိတ်ပြီးတော့အိတ်ကလေးထည့်ထားလို့ရတယ်ရက်တောင်လေးအဲ့တော့အဲ့လိုရက်တောင်လေးတွေ
လိုပါတယ်เนาะဒါတွေကဟဲ့လားအခုလိုပဲဖရားတွေသွားရင်ရန်ကုန်စုရွှေရုံဖရားကိုသွားရင်နိဗ္ဗာန်ကုန်ဆိုင်တွေကိုအဲ့မှာချရောင်းနေတာတွေ့ရမယ်ဘူတော်ဖရားသွားရင်အဲ့မလို့တွေ့ရမယ်เนาะဒီလိုဖရားတွေကကြိုက်ကြံဖရားသွားတွေ့ရတယ်เนาะဒါမျိုးလေးတွေရောင်းတယ်ကြောက်တော့ကြီးဖရားသွားမယ်တွေ့ရတယ်ဒီလိုဟာလေးတွေမခတ်ပါဘူးရောင်းပါတယ်เนาะဈေးကြီးမဟုတ်တော့ခတ်ပေါ်လောတဲ့ဟာလေးတွေလည်းရှိတယ်เนาะဒါမျိုးတွေအဲ့တော့ဒါတွေကအခုလို့ဖန်စီပစ္စည်းဆိုင်တွေမှာလည်းတခါလေရှိတတ်ပါတယ်เนาะအလားအလိုရတောင်လေးတွေအဲ့တော့အဲ့ရတောင်လေးကတော့ကဲရပြီဆရာရှာရှိလိုက်တယ်ရပြီရရင်ဘာလုပ်မလဲအဲ့ရတောင်လေးမှာဘာလုပ်မလဲအလုတ်အမြန်ရက်နာပါစီเนาะလက်ရှိအလုတ်မှအမြန်ရက်နာပါစီဆိုပြီးတော့ဆော့ပင်နဲ့ရေးလိုက်မယ်ပြီးရင်ကိုယ့်အဲ့ရခေါင်းရင်းမှာကတ်လိုက်ရမယ်เนาะကတ်လိုက်ရမယ်သုံးမလဲချိတ်ဆွဲလိုက်ရမယ်ညအိတန်းရတောင်ကြည့်ပြီးတော့ငါဒီအလုတ်ကနေလက်ရှိအလုတ်ကနေအမြန်ရက်နာပါစီဆိုပြီးတော့ကိုယ်ကဆူတောင်းပြီးမှအိတ်မယ်ဒီလိုမျိုးလေးများကျွန်တော်တို့လှုပ်ဆန်းကြည့်လိုက်မယ်ဆိုတော့အများရင်တစ်ပတ်နှစ်ပတ်လောက်ဆိုရင်အလုတ်ကနေရက်နာပြီးတော့လွယ်လွယ်ကူကူရှော့ရော့ရှူကဲနင်းထွက်တော့ဆိုပြီးတော့တတ်ဆိုင်ရာအကြီးကြီးတွေကလာပြီးတော့ပြောပါလိမ့်မယ်ကိုနော်ဆွဲလဲမဆွဲတာတော့ပါဘူးတခါတည်းကုန်းနဲ့ကော်ချလိုက်လို့မင်းသွားတော့ကိုယ်လည်းသွားကြတာနဲ့အတော်ပဲဒိုးပြီပေါ့နော်အဲ့တော့ဒီအစီအရင်လေးကိုအလုတ်နဲ့ပတ်သက်ပြီးများများရက်နာခြင်းနဲ့သူများလလကူမြဲမြဲချောယူနဲ့ရန်နာအောင်ဒီအစီအစဉ်လေးကိုဒီရေရာနီးလေးကိုပေါ့ပါပါလေးလှုပ်ကြည့်လိုက်ပါနော်အာယုံစိုက်ပြီးတော့တေချာလေးလှုပ်ကြည့်လိုက်ပါနော်အလုတ်ကနေမြဲမြဲဆန်ဆန်ချောယူရန်နာပါတယ်လို့ကျွန်တော်တို့ပြောရင်နောက်တစ်ပတ်မှာဒီတက်ကောင်းလို့ရတယ်ကျွန်တော်တို့တွေရေရာနီးလေးတွေကိုရှာဖွေပြီးတော့လမ်းညွန်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့အခုလိုအပတ်စဉ်တိုင်းပြောပြနေတဲ့ဗီဒီယိုဖိုင်လေးတွေကိုလည်းကျေးဇူးတင်သောအားဖြင့် like share follow အားလေးနဲ့အားပေးကြပါလို့ဆန္ဒပြုရင်အားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းနိုင်ပါစေ။ရက်နာလိုတဲ့အလုတ်ကနေမြန်မြန်ဆန်ဆန်ပဲဘုံကလေးတိုင်းကလေးပဲရက်နာနိုင်ကြပါစေ။